တော်တို့လာမယ်မေလာ3ရက်နဲ့4ရက်အင်္ဂါနဲ့ဗုဒ္ဓဟူးနေ့မနက်7နာရီနဲ့ညနေ9နာရီထိ End Time Revelation Conference Malaysia ကိုလူတွေကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အဲ့ဒီ conference မှာကျမတို့ကိုနှုတ်ကပတ်တော်ဝင်ကပေးမဲ့သူတွေကတော့နောက်ဆုံးတော့ကာလမှာဘုရားသခင်ထူးခြားစွာဗိသိက်အသုံးပြုနေတယ်ကျမတို့ချီးရတယ် Apostle Zolin Apostle Renu Pastor Sarah Ane Atu Pastor Joshua Edo ထမ်းနေပြီးတော့ဘုရားသခင်ထမ်းနေလာတဲ့ထူးခြားတဲ့ဖွင့်ပြချက်နောက်ဆုံးတော့ကာလရဲ့ prophecy တွေကိုကြားရမယ်အထူးအခွင့်အရေးဖြစ်ပါတယ်မလေးရှားမှာရှိရယုံကြည်သူညီကောင်မောင်မားရဲ့အနေနဲ့လုံးဝလက်မလွတ်တဲ့အရာဖြစ်ပြီးနှစ်နှစ်ကြာမှပြန်ရတဲ့အထူးအခွင့်အရေးမို့လို့အားလုံးပဲလူကိုယ်တိုင်လာရပါဝင်ဖို့ရန်အတွက်အထူးပဲတိုက်တွန်းဖိတ်ခေါ်ချင်ပါတယ်။သင်တန်းကြီးကတော့ Ringgit 50ဖြစ်ပြီးတော့သင်တန်းလက်မှတ်တွေကိုတော့ DUMC မြန်မာအသင်းတော်နဲ့ DUMC မြန်မာဆဲလီဒါများထံမှဝယ်ယူစာရင်းသွင်းလို့ရနိုင်ပြီဖြစ်ပါတယ်။နေရကကနေပဝင်တယောက်ချင်းတဲ့ယုံကြည်သူညီကောင်မောင်နှမတွေစိတ်မကောင်းမဖြစ်ပါနဲ့သင်တို့အတွက်အထူးပြင်ဆင်ထားပေးတဲ့အရာရှိပါတယ်ဟုတ်ပါတယ်ကျွန်တော် Facebook နဲ့ YouTube တွေကနေအစအဆုံး live ထုတ်လွှင့်ပြသပေးတော့မှာဖြစ်တဲ့အတွက်အားလုံးပဲမလွတ်တမ်းလာရောက်ပါဝင်ဖွင့်ရန်အတွက်ကျွန်တော်အနေနဲ့အထူးပဲဖိတ်ခေါ်ချင်တာဖြစ်ပါတယ်ဆိုတော့လာမယ့်မေလ3ရက်နဲ့4ရက် End Time Revelation Conference Malaysia မှာအားလုံးပဲပြန်တွေ့ကြရအောင်